ဒီစာအုပ်ရှိတယ်နောက်ကတော့ဒါက bio energy နဲ့ပတ်သက်တဲ့အချက်လက်တွေ bio energy နဲ့ပတ်သက်တဲ့အချက်လက်တွေ data ရှိတယ်ကျွန်တော်ပေးတာဖြစ်ပါတယ်နောက်ကဒီစာအုပ်က energy storage system ဒါဂျာမနီကထုတ်တဲ့စာအုပ် energy storage ကpower ကြီးတဲ့ battery တွေပေါ့လေ power ကြီးတဲ့ battery တွေသုံးတယ်နော် very powerful battery တွေအဲ့ဒါပုံပြီးတော့ energy storage system ရှိတယ်အဲ့ဒီ energy storage system မှာ topic မှာကြီးလိုက်တဲ့ခါမှာဆိုရင်သူနဲ့ပတ်သက်တဲ့ outline တွေရှိတယ်ဘယ် topic တွေပါလဲဆိုတော့ energy နဲ့ပတ်သက်တဲ့ storage system တွေ high power energy storage system နောက်ပြီး energy storage နဲ့ပတ်သက်တဲ့ transmission system နော် power transmission system နဲ့ပတ်သက်လို့ energy storage ကိုဘယ်လိုအသုံးပြုမယ်နောက်က distribution network မှာ energy storage equipment ကိုဘယ်လိုအသုံးပြုမယ်အဲ့ဒီချက်တွေပါတယ်နောက်က choice of the storage equipment ရွေးချယ်ရမယ့် storage equipment တွေပစ္စည်းတွေအဲ့မှာ storage transport နဲ့ road တွေ ship တွေအဲ့ဒီမှာသုံးတဲ့ energy storage တွေပါတယ် photovoltaic system photovoltaic system မှာ energy storage ကတော့ဘာပါလဲဆိုရင် photo cell တွေမှာဆိုရင်ဒါ battery က backup ပါပြီးသားအဲ့ battery ကိုမှ charging လုပ်တဲ့ system ရှိတယ်အဲ့ charge battery charger အဲ့ system တွေပါပါတယ်ပြီးတော့အဲ့ဒါနဲ့ပတ်သက်လို့เนาะ energy storage system မှာဆိုရင် mobile เนาะ energy application တွေเนาะ mobile micro power နဲ့ပတ်သက်တဲ့အချက်အလက်တွေအဲ့ဒါတွေပါတယ်နောက် hydrocarbon hydrogen storage hydrogen ကိုအသုံးပြုပြီးတော့ energy storage system ကိုပုံနဲ့နီးသားစေလေအဲ့ဒါလေးလည်းပါပါတယ်နောက် pure cell တွေနော် pure cell ကိုအသုံးပြုပြီးတော့နော်အဲ့ဓာတ်အထုတ်လုပ်တဲ့စနစ်တွေ pure cell system နဲ့အလုပ်လုပ်တဲ့စနစ်တွေအဲ့ဒါလေးပါပါတယ်ဒါကဘာလဲဆိုရင် energy storage system အဲ့ဒီ test book ကိုကျွန်တော်က test book ကိုကျွန်တော်ဓာတ်ပုံပြန်ရိုက်ရအောင်ဓာတ်ပုံပြန်ရိုက်ပြီးတော့ဒါပြန်ပြီး PDF နဲ့ရေးထားပါတယ်အဲ့ဒါနဲ့ပတ်သက်တဲ့အသေးစိတ်အစိတ်ပိုင်းတွေနော်အဲ့ဒါတွေကဒီစာအုပ်မှာပါပါတယ် energy storage system အဲ့ဒီ energy storage system ကိုလည်းဆရာမတို့ပေးတဲ့တော့ဟိုထဲမှာတော့ဆိုရက်တွေမှာပါပါတယ်အဲ့ဒါအဲ့ကြောင့်ကျွန်တော်ရှင်းပြတာဖြစ်ပါတယ်နောက်ကတော့ grid connected photovoltaic system geothermal system ဒါ grid connected photovoltaic system ဒီစာအုပ်ကပုံဒါ grid connected solar electrical system ဒါပါလဲဆိုတော့ modern technology ပေါ့လေ solar cell တွေကိုမှတော့ sun energy က solar cell ပေါ်ရောက်လာတဲ့ energy ကဆိုရင်ဒါစက်စစ်ဓာတ်အားထုတ်လို့တယ်အဲ့ဒီစက်စစ်ဓာတ်အားကိုမှ inverter သုံးပြီးတော့ AC wave form ဖြစ်အောင်လုပ်တယ်အဲ့ဒီဖြစ်လာတဲ့ AC wave form ကိုမှเนาะ power line မှာရှိတဲ့ power system frequency အဲ့ဒါနဲ့ synchronize ဖြစ်အောင်လုပ်လိုက်တယ်synchronize လုပ်ဖြစ်အောင်လုပ်ပြီးတော့ power cell တွေကို grid တွေကို power ပြန်ပေးတဲ့စနစ်ဖြစ်တယ်နော်အဲ့ဒါပါလဲဆိုပြီး grid connected solar energy system ဖြစ်တယ်အဲ့ဒီ grid connected solar energy system ကျတော့ဘာအရေးကြီးလဲဆိုတော့ protection လို့တယ် protection ဘယ်လိုလိုလဲဆိုရင်နော် power line က power off ဖြစ်သွားတာနဲ့ grid ကလည်း power cut out လုပ်ရတယ်အဲ့ဒီချက်ကအရေးကြီးတယ်ဘာကြောင့် power line က power off ဖြစ်သွားလို့ grid က power line တွေကိုဆက်ပြီးပေးနေတယ်ဆိုရင် line man တွေကသူတို့ကထင်တာကို line man က main power station ကို off လုပ်လိုက်တယ်ဆိုရင်ဒါ power မရှိတော့ဘူးလို့သွားလဲကြရောအဲ့မှာ grid က power နဲ့သူ့ထားလိုက်တာဖြစ်နိုင်တယ်အဲ့လိုမဖြစ်အောင် main line က power off ဖြစ်တာလေ grid က power ကိုလည်း off ဖြစ်ရမယ်အဲ့လိုဖြစ်အောင်တော့ cut out လုပ်ပေးတဲ့ protection system ရှိပေးဖို့လိုတယ်အဲ့ဒီအချက်ကိုဒီမှာဒီခါကလာတင်ပြတာဖြစ်ပါတယ်နောက်ချက်ကလည်းနော် power line ကိုဓာတ်အားပေးတဲ့အခါမှာဆိုရင်အရေးကြီးတဲ့အချက်ကဒီ power line ကိုရှိသမျှဓာတ်အားတွေကိုစီးမရှိကပြီးထည့်လို့မရအောင်ဥပမာအပြင်ဟို traffic jam ဖြစ်တော့လေလမ်းထဲကိုကားတွေကိုဝင်ရင်လို့ဝင်နေတယ်ဆိုရင်အဲ့ဒါ jam ပြီးတော့ဘယ်ဘလို့သွားမှမလို့ဖြစ်တယ်ထို့တူပဲ power grid နဲ့ထို့တူပဲ power grid ကိုဓာတ်အားပေးတဲ့အခါမှာဆိုရင် inject လုပ်လိုက်ရတယ် inject လုပ်တဲ့အခါမှာဆိုရင် active power flow reactive power flow တွေဒီ voltage နဲ့ stability ကိုထိခိုက်စေတယ်။ရောက်လို့အဲ့ voltage နဲ့ stability ကိုမထိခိုက်အောင်စနစ်တကျထိန်းချုပ်ဖို့လည်းလိုတယ်။အဲ့လိုထိန်းချုပ်ဖို့နည်းပညာတွေအားဆိုရင် grid connected system ကအရေးကြီးတယ်။အထူးဖြင့် distributed network ကအရေးကြီးတယ်။ရိုးရိုးတော့ main power station ကနေပြီးတော့မှဓာတ်အားပေးတဲ့စနစ်ကသိပြတာမရှိဘူး။ဘာလို့ main power မှာ control လုပ်တဲ့ synchronize ရောပါအကုန်လုံး control လုပ်တာဖြစ်တယ်။ဒါပေမဲ့ distributed system ကျတော့ဗာလဲဆိုတော့
wind power energy တွေ tidal wave energy တွေကမှာပြီအဲ့ဒါ small scale energy တွေကို system တွေကိုစုပေါင်းလိုက်တဲ့အခါမှာဆိုရင်ဘယ်လိုဖြစ်သွားလဲဆိုရင်အကုန်လုံးကစနစ်တရားရှိဖို့လိုတယ်မရှိဘူးဆိုရင်တွင်းလိုက်တဲ့ voltage တွေ power တွေ active power flow တွေကြောင့်သူ့ရဲ့ frequency လို့သူ့ရဲ့ synchronizing လို့အဲ့ဒါကြီးထိခိုက်စေနိုင်တယ်အဲ့လိုမဖြစ်အောင်စနစ်တရားလုပ်တဲ့နည်းပညာအဲ့ဒါလည်းအရေးကြီးတယ်ဒါပေမဲ့ဒီစာအုပ်ကဆိုရင်တော့ဟို grid connected power system ဆို distributed စာ system လည်းဖြစ်တယ်အဲ့ဒါလည်းပတ်သက်တဲ့ title တွေသူကပေးထားတယ်အဲ့တော့ solar power introduce လုပ်တဲ့ introduction to the solar power system နောက် solar resource radiation PV system technology PV cell module arrays inverter တော့အဲ့ဒါ grid connected inverter ကြောင့်ရှင်းပြထားတယ်နောက်ပြီးတော့ဘယ်လို mounting လုပ်လဲဒါက site assessment လုပ်တယ်နောက် design နဲ့ grid connected PV system နောက်ပြီး size နဲ့ PV system sizing နောက်ပြီးတော့ install နဲ့ grid connected PV system commissioning system operating management အဲ့ဒီချက်တွေကဒီစာအုပ်ထဲမှာပါပါတယ် grid connected PV system အဲ့စာအုပ်တစ်ခုလုံးကျွန်တော်ဒီမှာပေးထားပါဖြစ်ပါတယ်နောက်ကနော် renewable energy power for the sustainable future ဒါကတော့အောက်ဆိုကနေထုတ်တဲ့စာအုပ်ခင်ဗျအဲ့အောက်ဆိုစာအုပ်ကျွန်တော်ပြန်ပြီးတော့လုပ်ပေးထားတယ်ဒီစာအုပ်ကတော့ very generalized ဘာရှင်းပဲအဲ့မှာရှိတဲ့ sustainable energy နဲ့ပတ်သက်တဲ့အကုန်လုံးအကြောင်းအရာအကုန်လုံးကိုပေါ်ပြထားတယ်ဥပမာပြနော် sustainable နဲ့ပတ်သက်လို့ solar တွေ monopoly system တွေနောက်ပြီးတော့ PV system တွေအဲ့ system မျိုးစုံကပေါ်ပြထားတယ် bio energy တွေနော် bio energy တွေလည်းပါတယ်နောက်တစ်ခုကလည်းပဲ hydro energy တွေနောက်တစ်ခုက wind energy conversion system တွေအဲ့ချက်တွေအကုန်လုံးအများကြီးပါတယ်ဒါကဘာလဲဆိုရင်ရှိသမျှ renewable energy တွေနဲ့ပတ်သက်တဲ့အကုန်လုံး generalize ပေါ်လေအဲ့ဒါတွေအကုန်လုံးဒီမှာဖော်ပြထားရဲဒါ renewable energy ပေါ်တဲ့ sustainable future ဆိုတဲ့စာအုပ်ဖြစ်ပါတယ်အဲ့စာအုပ်လည်းကျွန်တော်ပေးထားတာဖြစ်ပါတယ်နောက်ကတော့ solar and thermal installation ဒါကဘာလဲဆိုရင် very good book ပဲဖြစ်တယ်ဒါဂျာမန်ထုတ်တဲ့စာအုပ်ဂျာမန်ထုတ်တဲ့စာအုပ်ကဘယ်တော့မှကျွန်တော်ကဟိုအဲ့ဘယ်လာတယောက်ကဝယ်တယ်ဝယ်တော့ဘယ်တော့မှရမလို့လည်းပြီးတော့မရတော့ပတ်စံပြန်အားရတယ်အဲ့တော့ကျွန်တော် online နဲ့ရအောင်လုပ်တော့ရပါတယ်အဲ့ဒါကိုကျွန်တော်ပြန်ကူးလို့ရတယ်အဲ့တော့ဒီမှာဆိုရင်ဒါ solar radiation နဲ့ပတ်သက်တဲ့ system တွေပါတယ်နောက်ပြီးတော့ solar thermal system အစိပ်ပိုင်းတွေအခုပြင် mechanical engineer ပေါ့ mechanical engineer solar thermal installation ရလုပ်နေတဲ့ဆိုရင်ဒီစာအုပ်ကတော့ဘာလို့ရတယ်solar hot water system တွေ solar နဲ့ပတ်သက်တဲ့ cooling system တွေ solar air conditioning system တွေဒီအားတွေကောင်းအသေးစိတ်ပေါ်ပြထားတယ်နော်ဒီစာအုပ်ကဆိုရင်ဒါ solar thermal installation ကဂျာမန်ထုတ်တဲ့စာအုပ် solar radiation ပါတယ်နော် component of solar thermal system ပါတယ် component level နောက် solar sizing ပါတယ်နော်ဒီ family တယောက်ခုလုံးကhot water cold water အဲ့ဒါကို size လုပ်ရတဲ့စနစ်ဖြစ်တယ် hot water cold water ဘယ်လောက် size လုပ်မလဲ solar panel size ကိုဘယ်လိုထားမလဲနောက်ပြီးတော့သူ့ရဲ့ farming system တွေဘယ်လိုတည်ဆောက်မလဲနောက်ပြီးဟို storage ကဘယ်လိုထားမလဲအဲ့ဒါတွေအကုန်အသေးစိတ်ဒီမှာပေါ်ပြထားပါတယ်ဒါ system for the family use ဖြစ်တယ်နောက်ကအဲ့ဒါနဲ့ပတ်သက်တဲ့ installation တွေဘယ်လို install လုပ်မလဲ solar cell ဘယ်လို install လုပ်မလဲဘယ်လိုထားမလဲအဲ့ဒါချက်တွေပါ preparation လုပ်မလဲအဲ့ဒီချက်တွေပါတယ်နောက် large scale system တော့ big system ပေါ့လေဒါ commercial very big system အဲ့ဒါတွေနဲ့ပတ်သက်တဲ့အချက်တွေလည်းပါတယ်နောက်က solar concentration ဒီ sun energy ကိုမှထိထိရောက်ရဖို့ဘယ်လို concentrate လုပ်မလဲနောက် open air နဲ့ swimming pool တွေမှာရှိတဲ့ solar heating နဲ့ cooling system တွေနောက်ပြီး solar air system ကတော့ solar အသုံးပြုပြီးတော့မှ air conditioning system ပြုလုပ်တဲ့စနစ်တွေပါတယ်နောက် solar အသုံးပြီး cooling system တွေပါတယ်အဲ့ဒီကမှာ control လုပ်တဲ့ electronic software တွေနောက်ပြီး marketing promotion အဲ့ဒီအချက်တွေပါပါတယ်ဒီစာအုပ်ကဆိုရင်တော့ဂျာမန်ထုတ်တဲ့စာအုပ် very good design စာအုပ်ဖြစ်ပါတယ်အဲ့စာအုပ်လည်းကျွန်တော်ပေးထားပါတယ်နောက်ကတော့ sustainable energy without hot air ဒါကတော့အောက်ဆိုကထုတ်တဲ့စာအုပ်ဖြစ်ပါတယ်ဒါဒီစာအုပ်ကတော့ကျွန်တော်ဝယ်လိုက်လို့ရတယ်ဘာကြောင့်လဲဆိုတော့ဒီအော်စတြေးလျမှာလည်းအောက်ဆိုကဟိုပန်တာရှိတယ်သူကအဲ့ရနေဝယ်လိုက်တာဒီမှာလည်းဒီစာအုပ်ကလည်းဘာတွေပါလဲဆိုတော့ဒီ energy နဲ့ပတ်သက်လို့เนาะအချက်လက်အကုန်လုံးများတာပါတယ်ခုနပြောလို့လည်း sustainability ရဖို့အတွက် basic အချက်လက်တွေပါတယ်နောက် technical data တွေပါတယ်ခင်ဗျเนาะအဲ့ဒါအဓိကတော့ sustainability ဟိုဘာနဲ့ထူးလို့ဆိုရင်သုံးတဲ့ကားတွေနဲ့ပတ်သက်တဲ့ sustainability တွေနောက်ပြီး plane တွေနဲ့ပတ်သက်တဲ့အချက်တွေအဲ့အချက်တွေပေါ့ဥပမာ heating cooling နဲ့ပတ်သက်တဲ့ lighting နဲ့ပတ်သက်တဲ့အချက်လက်တွေ food farming တွေအဲ့ဒါတွေကဘယ်လို sustainability နဲ့ဆက်ဆက်နေလဲဆိုတဲ့အကြောင်းတွေလည်းပါတယ်
အဲ့ sustainability ကိုဘယ်လိုထိန်းသိမ်းမယ်နော်ဘယ်လို fossil fuel တွေအကြောင်းတွေ nuclear ကိုသုံးမလား fossil fuel ကိုသုံးမလားတခြားဘယ် renewable energy ကိုသုံးမလဲအဲ့ဒီ energy စနစ်တွေကိုသူကတိုင်းရှင်ပေါ်ပြပြီးတော့နော်ဟိုပေါ်ပြတဲ့စနစ်တွေပါပါတယ်ဒါပါလဲဆိုရင်ဒီ sustainability စာနဲ့ပတ်သက်တဲ့အချက်တွေဖြစ်ပါတယ်နောက်က technical sustainable solar housing system solar housing system လည်းအရေးကြီးတယ်ဘာလို့ housing မှာဆိုရင်เนาะဒီလို natural energy ကို maximize လုပ်ရမယ်เนาะ natural energy ကို maximize လုပ်ရမယ် natural energy ကို maximize လုပ်ရဘယ်လိုကြည့်လဲဆိုရင်เนาะ energy efficiency building design ဖြစ်ဖို့ကနံပါတ်1ချက် climate ကိုလေ climate နဲ့ပတ်သက်တဲ့ design ကိုလေအဲ့ design နဲ့ပတ်သက်လို့လိုအပ်တဲ့ပစ္စည်းတွေရွေးချယ်ဖို့လိုတယ်လိုအပ်တဲ့အဲ့တော့ကပါပြီး thermodynamic principle နဲ့ဆက်ဆံနေတာဖြစ်တယ်နော် sun energy တို့ wind energy တို့ maximize လုပ်လို့လိုတယ်အဲ့ဒီကမှာဆိုရင် sun energy ကဘယ်လိုသွားလဲ wind direction ကဘယ်လိုသွားလဲအဲ့ wind direction ကိုနော် maximize ဖြစ်အောင်ပြုလုပ်လို့လိုတယ်အဲ့ချက်တွေကပါပါတယ်အဲ့ချက်တွေရေးကြည့်တယ်နောက်တစ်ချက်ကတော့ဘာရေးကြည့်လဲဆိုရင်နော်ခုမှပဲ illumination system တွေနော် illumination system ကလည်းပဲအသုံးပြုနေတဲ့နော် electrical power consumption နဲ့လည်းဆက်စပ်နေတယ်ခုမှပဲအခန်းရဲ့နော်တောက်ထားတဲ့ state တွေ reflection ပြုလုပ်တာတွေအဲ့ဒီချက်တွေအရေးကြီးနေတယ်အဲ့တော့ reflection ပြုလုပ်ဖို့နော်သုံးတဲ့ say သုံးတဲ့ cleanliness အဲ့ဒီ factor တွေအဲ့ဒီ factor တွေကဆိုရင် illumination ကို influence ဖြစ်နေတယ်အဲ့လို illumination influence ဖြစ်တယ်ဆိုရင်ဘာနဲ့ဆက်ဆံနေလဲဆိုတော့ lighting နဲ့လည်းဆက်ဆံနေတယ်အဲ့တော့အခါ illumination ကကောင်းတယ်ဆိုရင် lighting system မှာသုံးရတဲ့ power လျော့သွားတယ်ဆိုရင် energy ကပိုပြီးတော့ efficient ဖြစ်လာတယ်အဲ့ဒီချက်လည်းရှိတယ်နောက်ချက်ကလည်းပဲ natural energy ကိုသုံးပြီးတော့မှနော် solar energy ကို maximize ပြုလုပ်မယ်သုံးမယ်ဆိုရင်နော်ဒီလိုဟို grid ကယူရတဲ့ power ရဲ့သုံးစွဲမှုနဲ့ကြောချနေတယ်ဒီအချက်တွေအကုန်လုံးကဆိုရင် energy efficiency နဲ့ဆက်ဆက်တယ်တော့ energy efficiency ကဘာဝ natural energy ကိုအများဆုံးသုံးနိုင်မှုနဲ့ဆက်ဆက်နေတယ်အသုံးပြုတဲ့ material တွေရဲ့နော် heat flow နဲ့ဆက်ဆက်နေတယ်အဲ့လို heat flow ဆက်ဆက်တဲ့ခါမှာဆိုရင်နော်ဟိုinsulation တွေသုံးတဲ့ heat properties တွေနောက်တစ်ခါသုံးတဲ့နော်ပစ္စည်းတွေရဲ့အကောသားကြီးတွေ house ရဲ့ orientation system တွေအဲ့ဒီအချက်တွေအားဆိုရင် energy efficiency နဲ့ဆက်ဆံနေတဲ့အကြောင်းဖြစ်တယ်အဲ့ဒီအချက်ကိုတော့အပေးတဲ့အချက်တွေဒီ design ဆောင်မှာပါပါတယ်တော့ဒီမှာပါလာ test book လို့တစ်အုပ်ရှိတယ်နော် K041 test book 1 2 3 4ဆိုတာ Australia ထုတ်တဲ့စာအုပ်တွေကျွန်တော်တို့သုံးတဲ့စာအုပ်တွေ Australia မှာထုတ်တဲ့ renewable energy နဲ့ပတ်သက်လို့ energy efficient building design ဆိုတဲ့စာအုပ်ရှိတယ်Hello. Hello. Hello. ဒီစာအုပ်ဆိုရင်တော့ energy efficient building design နဲ့ပတ်သက်တဲ့စာအုပ်ဖြစ်တယ်။ဒါ Australia ထုတ်တဲ့စာအုပ် Australia ထုတ်တဲ့စာအုပ်မှာဆိုရင်ဘာပါလဲဆိုတော့ဒီစာအုပ်မှာအပိုင်း၃ပိုင်းတစ်ခုထုတ်တဲ့ကိုကျွန်တော်၃ပိုင်းခွဲလာတာဘာလို့၃ပိုင်းခွဲပြောတာ PDF ဖိုင်ရေးရတာဖြစ်တယ်။အဲ့တော့ဒီမှာပါလဲဆိုတော့ဒီအချက်မှာဆိုရင်ပထမဆုံး unit 1ကတော့နော် so energy solar efficient housing နဲ့ပတ်သက်တဲ့အချက်တွေပါတယ်ဒုတိယအချက်တော့ climate နဲ့ human comfort နော် human comfortability ထိန်းဖို့အတွက်ပါတယ်အသေးပဲပါတယ်နောက်က thermal comfortability နဲ့ပတ်သက်တဲ့အချက်တွေပါတယ်နောက်က solar နော် geometry နဲ့ radiation တွေ solar geometry ဟာဆိုရင်စမ်းကဘယ်နေရာရှိရင်ဆို solar ရရှိတဲ့ radiation ဘယ်လောက်ရှိတယ် irradiation ဘယ်လောက်ရှိတယ်အဲ့ဒီ question တွေပါတယ်တော့ thermodynamic principle နဲ့ပတ်သက်တဲ့အချက်တွေပြန်ပြီးတော့ review လုပ်ထားတယ်ဒီမှာ window တွေက shading effect တွေနဲ့ပတ်သက်တဲ့အချက်တွေပါတယ်နောက် insulation တွေ insulation ရွေးချယ်မှုတွေနောက်ပြီး thermal mass တွေ thermal mass storage နဲ့ပတ်သက်တဲ့အချက်တွေနောက် climate ကိုပတ်သက်လို့ design system တွေအဲ့ဒါတွေပါတယ်ပြီးတော့မှဒီ site ကို design လုပ်တဲ့အချက်တွေ design assessment tool တွေ thermal analysis တွေနောက်ကအဲ့ဒီကမှာ domestic hot water အသုံးပြုမှု active solar building အဲ့ဒီ topic တွေအားလုံးဒီစာအုပ်တွေမှာပါတယ်အဲ့ဒီစာအုပ်ကအပိုင်း၃ပိုင်းခွဲလာတယ်ဒီမှာဆိုရင် K041 ပတ်1ပတ်2ပတ်3အဲ့3မျိုးအဲ့3မျိုးอ่ะဆိုရင်ဒါ Australia ရဲ့ထုတ်တဲ့စာအုပ်ကျွန်တော်တေးကြောင်းတွေမှာပုံတဲ့စာအုပ်ဖြစ်ပါတယ်ကျွန်တော်လည်းသင်ပေးပါတာဖြစ်ပါတယ်အဲ့ဒီဘာသာနဲ့ပတ်သက်တဲ့ test book တပုတ်အုပ်ကို3ပိုင်းပိုက်လာတယ်အဲ့3ပိုင်းစလုံးကိုကျွန်တော်တင်ပြထားတာဖြစ်ပါတယ်အဲ့တော့ဒီစာအုပ်တွေမှာအရေးကြီးတဲ့ချက်ကတော့ technical data တွေလည်းပါတယ်အသုံးပြုတဲ့ပစ္စည်းတွေပတ်သက်တဲ့နော်ဟို heat thermal capacity value တွက်တာတွေနောက်က design climate နဲ့ပတ်သက်တဲ့တွက်ချက်မှုတွေနောက်ပြီးတော့သူတို့သုံးနေတဲ့နော်ဟို psychometric chart တွေအဲ့ဒါတွေပေါ့လေအဲ့ဒီ information တွေတော်တော်များများပါတယ်နော် solar chart တွေကိုသုံးပြုမှုတွေနောက်ကဘလို့အိမ်ကိုမှနော်ဘလို့ orientation လုပ်ရတယ် cross ventilation ကိုဘလို့နော်ဖြစ်အောင်လုပ်ရမယ်ဆိုတဲ့အချက်တွေပါပါတယ်ဒါပါလဲဆိုရင်နော် basic construction နဲ့ဆက်ဆက်နေတယ်နော် mechanical နဲ့ဆက်ဆက်နေတယ်
mechanical building construction နောက် renewable energy နဲ့ဆက်ဆံနေတယ်ဥပမာ nature air flow ဆိုပါလို့ပူနေတဲ့အိမ်အားဆိုရင်တော့အခုပါလို့ပူလိုက်တဲ့ဘေးအပေါ်တက်သွားတယ်အဲ့တော့သူကဘယ်လိုလုပ်လိုက်လဲဆိုရင်လေဆဝင်တဲ့အပေါက်ကဒီပုံမှာဆိုရင်လေဆဝင်တဲ့အပေါက်အောက်ချီဝင်လိုက်တယ်အပေါ်မှာဖွင့်ပေးလိုက်တယ်ဆိုရင်လေကသူ့ဟာသူပဲ validate လုပ်ပြီးတော့အဖောက်ကနေထွက်သွားမယ်ဒါကဘာလို့ nature phenomenon လို့ပူတဲ့ air ဒီပူလိုက်တဲ့အပေါ်တက်သွားတယ်အဲ့တော့အဲ့လိုလေကအဲ့လိုသူကသူ nature circulation ပြုတ်လုပ်နေတဲ့အတွက် fan ကိုဖွင့်ဖို့မလိုတော့ဘူး fan ဖွင့်ဖို့မလိုဘူးဆိုရင် energy သုံးတာနည်းတယ်ဒါပါပဲသဘာဝအတိုင်းပဲဟိုအခြေခံပြီးတော့မှတော့ဒီလို energy ကို efficient ဖြစ်အောင်ပြုလုပ်ပြီးဖြစ်တယ်အဲဒီလိုသဘောတရားတွေပေါ့လေအဲ့စာအုပ်မှာကြည့်ရင်အများကြီးရှိပါတယ်ဒီစာအုပ်ကျွန်တော်ပေးတာဖြစ်ပါတယ်ဒါမလို့အခုကျွန်တော်တင်ပြတဲ့အချက်တွေပါပါတယ်ဆိုရင် renewable energy နဲ့ပတ်သက်လို့ဒီ test code တွေကပေးထားပြီးပြီအဲ့ဒီ test code တွေနဲ့ပတ်သက်တဲ့ resource တွေလည်းပေးပြီးကျွန်တော်စောပါပြတဲ့ PowerPoint slide တွေလည်းပါတယ်အဲ့ဒီ PowerPoint slide က ready made ပဲဆရာမတို့ပိုင်းကတော့ဒီ PR တွေကိုဘယ်အခန်းကမှထည့်သုံးရုံပဲเนาะထည့်လို့ ready made prepare လုပ်ပြီးသားအဲ့ PowerPoint တွေမှာလည်းအတားပါထည့်ထားပြီးအတားဖွင့်ပြီးတော့ဖွင့်ပြီးလုပ်ကြည့်ရုံပဲเนาะအဲ့ဒါတော့ video လည်းပါတယ်ခင်ဗျအဲ့ဒီချက်တွေတော့ကျွန်တော်တင်ပြတာဆက်ရှိတော့အခုဆက်ပြီးကျွန်တော်ပြောမယ့်အချက်ကတော့ဒါ video တစ်ခုကိုပြမယ်ဒီ video ကလည်းနည်းနည်းဟိုကကျွန်တော်ကောင်းတယ်လို့ယူဆတဲ့ video ပေါ့လေ renewable energy နဲ့ပတ်သက်လို့ idea ဘယ်လိုရှိလာမယ်ဆိုတဲ့ video ရှိတယ်အဲ့ video ကျွန်တော်ပြမှာဖြစ်ပါတယ်ဒါလည်းကိုကျွန်တော် synchronize ပြ This diagram as show the biochemical processing diagram. So biomass we connected here in this container. Then this biogas will be coming out, they take out from the part. The mass will be for the lava. Zero track to the army, your flying for the resident today. Zero Jatu, the Yama, Susie Yama, couple are there, the time will talk to them for that. So this process is an overall view diagram for the bioenergy processing diagram. So this is for the all container biomass they are stored and they also they are transmitted. This gets the energy transmitted to the various applications. And you have for one of the bio soil will total the significant. The bio soil will total the cinema the cinema so in the soil bio soil will tell you what soil you will tell you total the total time with you or you approach the army you put some of the significant. So this is a biomass energy content of the biomass biomass crops. Sugarcane, maize, cassava, sweet the containers are amount of the ethanol. So those crops contain the ethanol. The amount of the ethanol can be taken out from those sugarcane, maize, cassava, sweet and wool. အဲ့တော့ဒီမှာဆိုရင် ethanol ကိုထုတ်လုပ်နေတာဖြစ်တယ်ဒီမှာရှိတဲ့ဒီကြံတွေနောက်ပြီးပြောင်းမှုတွေကစားပါးတွေဆွေပုံတွေတို့တွေနောက်ပြီးဖြစ်သားတွေကနေပြီးတော့မှ ethanol ကိုထုတ်လုပ်နိုင်တဲ့ပမာဏကိုဒီဇာတ်မှာပေါ်ပြထားတယ် So this is for the crop. Low energy crop from low crops are ethanol is produced here. ဒီမှာဆို energy ထုတ်ပေးတဲ့ကြောင့်ပဲတင်တယ်ရှိရဲ့သူ့မှာဆို ethanol ကိုထုတ်လုပ်တဲ့စနစ်ကိုမှပုံမှန်ပေါ်ပြထားတာဖြစ်တယ် So this is called as a biomass storage and the mechanical pre-treatment and also the ethanolysis and also this one is a container and this has carbon dioxide will be stored, dissolution and drying, congelation boiler and this is from here ethanol will be stored. This for all the biomass storage we produce the ethanol. We produce the carbon dioxide, we produce the ethanol, we produce the congelation of the heat.
ဒီမှာဆိုရင်ဒီ biomass တွေ C1 ဓာတ်ထုတွေကနေပြီးတော့မှဒီလိုဆက်ဆက်ပြောင်းသွားတယ်နော်ဆက်ဆက်ပြောင်းသွားတယ်ပြောင်းလဲသွားတယ်အောက်ဆီဂျင်နဲ့ပူပေါင်းတယ်ပူပေါင်းရောဒီမှာကာမရာနဲ့ထုတ်ပေးတယ်ဒီမှာအဇနောထုတ်ပေးတယ်ထုတ်ပေးပြီးထုတ်ပေးတဲ့ပရက်ထနောအသုံးပြုတဲ့စနစ်ကိုထုတ်ယူတဲ့စနစ်ကိုမှာပေါ်ပြထားတာဖြစ်တယ် This diagram shows all the policy and the non-policy kind of the policy how does that ethanol will be produced. Those are generation policy. You can see the whole diagram. အဲဒီမှာဆိုရင်တော့ဒီလိုစီမံခန့်မှုတွေကနေပြီးတော့မှထုတ်လုပ်တဲ့ ethanol ထုတ်လုပ်တဲ့စနစ်သူ့နဲ့ပတ်သက်တဲ့ policy တွေကိုပေါ်ပြထားလို့ဖြစ်တယ် တော့အဲ့ဒါရဲ့ test mode ကတော့ renewable energy เนาะအဲ့ generate test mode ရှိတယ်အဲ့ test mode တွေကနေ The next one is a geothermal energy. Mining of better geothermal heat. From the ash we can produce a geothermal energy. ဒီလိုကဘာမီရနေပြီးမှဇီဝနော်အခုစွမ်းရည်ကိုဘယ်လိုထုတ်လုပ်တယ်ဆိုတော့ပေါ်ပြထားတာဖြစ်တယ် So this is for us all the whole how the geothermal energy production resources the geothermal energy resources are allocated the whole on the whole ဒီမှာပေါ်ပြထားလို့သဘောမှာနော်အခုမြေမေးအခုစွမ်းရည်ရနေပြီးတော့ဘယ်နေရာတွေကနေရရှိနိုင်လို့ဆိုတဲ့အားကိုဒီဆရာကပေါ်ပြထားတာဖြစ်တယ်ဒီပုံမှာပေါ်ပြထားတယ် So this is what is up. This is a very hot. So from the hot this layer we can produce the heat. So this is a how to produce the heat from the different layer of the art. So geothermal productions we can take out from this art. So this time you can see the geothermal production plan. ဒီမှာဆိုတော့မြေရပူချအင်းပူပြီးတော့ဒီမှာဆိုပူပြည့်တယ်ဒီမှာရှိတဲ့အစိတ်ပိုင်းကြီးကြောက်လွာတွေကနေပြီးအပူတွေကိုဒီထုတ်လုံနိုင်တဲ့ပုံစံကိုဖော်ပြထားခြင်းဖြစ်တယ် So this is what is our geothermal energy. So this is for the volcano. The geothermal energy coming out from the volcano. So from here we can utilize the geothermal energy power plant. ဒီမှာကဘာမြေကြီးအပူကအပေါ်အလေကနေပြီးတော့မှအပူတွေထွက်လာတယ်ဒီတော့ဒါအဲ့မှာစီအပူတွေကနေမိတော်တွေထုတ်လာတယ်ထုတ်ပြီးအဲ့ဒီမှာရှိတဲ့ဒီလို geothermal energy ကဘာမြေကြီးထွက်လာတဲ့အပူတွေကိုအသုံးပြုတဲ့ဒီစက်ရုံတွေဒီဆောင်ထားတဲ့ပြတာဖြစ်တယ် So that when the sun deeper, the temperature will be higher. So the depth and the temperature relationship, you can see the this diagram. And our Kabami and that will put that one in Abuya Pupil near Mali Kitty. Our Kabami and that one and then people are like Abuya Setamu diagram, people mark the grammar of that high. This is a typical geothermal power plant construction. So this is the geothermal heat coming out and trying the turbine and generator, and that's where the stream coming out to the boiler. So this is the combined heat as a power generation power system by using the geothermal system. And when you just show like that, you need to find who you got turbine mounted, turbine generator play, a turbine you know the Chatane, you know the body, sanity, who be the sanity for that time today. This diagram is about this 1 kilometer previous aquifer, so we can get the heat, so the heat exchanger, exchange the heat into this water system drive the turbine and the generator system, you can see it. And you must be a pool near a pool and total the Topia near Puma, heat a pool down take the tail and take your mind. You will pupil every year, you may pupil the Senegal region, Italy, Tower, then the one is new for the high kid. So this is from here that we take up the geothermal energy and then this we connect it to the power plant. And then you will find you to your power plant will set the variable for the energy.
so that all the geothermal energies are displaced, we take out the geothermal energy, in this pipeline we draw the geothermal energy. So that in this case, what we do, we can put the water here, and the water we take out from the slide, and we can utilize. So this is a water heating system. Now, the amount of beer, food, the amount of beer, food bomb in it. Put it in there, so you will, so you carry the idea, the army can have your total, to let the year will be a total estimate. So this is for the overall the geothermal as a power plant system. The amount of popular for one thing, maybe a poor government, just it to be a snake to cool away for my popular high. After that, we see the subsided energy. Okay, this we're talking about the physics of the tidal energy. Tidal energy means the interaction between the earth, moon, and the sun in the quantum complex. So this is a tidal energy produced. The gravitational force are combined with the rotation of the earth produces a particular point on the globe. And twice the daily rise and the fall in the sea level. This is the tidal energy. That is a due to primary gravitational interaction between earth and moon. This gravitational force are combined with the rotation of the earth produced at a particular point on the globe, rise the daily rise and fall in the sea level. So this is the tidal energy. Tidal energy ကတော့ဘာလို့ဆိုရင်ဆွဲအားတွေဖြစ်တယ်။ဆွဲအားတွေကဆိုရင်ကဘာမြေသားရေးအဲ့ဒါကြားပါရှိတဲ့ဆွဲအားတွေကြောင့်မလို့ဒီရေတက်တာဖြစ်တာလေ။အဲ့တော့ဒီကဘာရဲ့ဓာတ်တွေနော်ဓာတ်တွေကြောင့်ဆွဲရအားနဲ့ကဘာကျက်လက်ပတ်မှုကိုမူတည်ပြီးတော့မှဒါဒီအစိတ်ကဘာမြေရဲ့ရေပြင်ဒီမှာဆိုရင်တနေ့မှာနှစ်ချိန်ဒီတက်တာလေးကြာတာလေးဖြစ်လာတယ်။ဒါကဘာလဲဆိုရင်tidal energy ကိုခေါ်တယ်။ So this is known as an earth and a moon. So in this case, earth and moon, here this is the tidal energy. When the earth and moon go this way, this one is the so this one with the tide is rise. This is the high tide, rise of the tide, and this is rise of the tide. This is the lower point of the tide. This is the lower point of the tide. ဒီမှာဆိုရင်ကဘာရှိတဲ့ဒီမှာဆိုရင်ကလာရှိတယ်။လာတဲ့ကဘာကိုဆက်နေပြီဆိုရင်ညမှာဆိုဆွဲရရေဆွဲရများလာဖြစ်တဲ့ဒီနေရာမှာကြောင့်ဒီဆွဲရနေသွားတယ်။လာဒီနေရာရောက်သွားတယ်ဒီဘက်နေရာမှာဒီဆွဲရတွေများတယ်။ဒီမှာဆိုရင်ဒီတက်တာကြာသွားတယ်။ဒါဒီတက်တယ်ဒီမှာဒီကြာတယ်So based on the tidal energy side, this is the high rise and the low tide. So if you use the turbine here, when there's a high rise and water coming this way, so this one rotate, produce electricity, low tide, water go this way, this one rotate again, and produce electricity. So this is for the high rise tide and low tide, we can produce electricity. ဒီမှာဆိုရင်ဒါတာပိုင်လို့ထားတယ်ဒီမှာရေနဲ့လာပြီးတစ်ခုနောက်တစ်ခုရေကဒီရေတက်လာပြီးဒီလိုလာပြီးတော့မှဒီကောင်ဖြတ်သွားသွားတယ်ဆိုရင်ဒီမှာဒီတာပိုင်ထွက်နေတယ်မြို့ကဂျီနီတာကဆက်စစ်တာထုတ်ပြီးတယ်နောက်ဒီရေကျတယ်ဆိုရင်ရေကဒီဘက်ကိုပြန်သွားမယ်သွားတဲ့ခါဒီဂျီနီတာတွေပြီးတော့ဒီဆက်စစ်တာထုတ်ပြီးအဲ့တော့ဒီရေအတက်အကျဖြစ်လိုက်ကိုဒီဂျီနီတာတွေလည်းပြီးဆက်စစ်တာကိုထုတ်ပြီးတဲ့စနစ်ကိုပြထားတာဖြစ်တယ်So this guy is the kind of the generator. This is big in the south. Combine used for the south. This one is a generator side. When the side go here, the turbine will rotate and the also generator will produce. So generator is strong inside. You must say that the ဝင်ကြတယ်ဒီအထက်ကျကိုကြီးအောင်ဖြတ်သွားတဲ့ခါဒီတောင်ရင်ထွက်တယ်လေတော့ဒီထက်မှဒီဂျင်နေတာနဲ့လေဒီဂျင်နေတာကိုအထက်မှာတိဆောက်ထားတဲ့ပုံပြထားတာဖြစ်တယ် So this is the location of the generator. So when the right tide, high tide and the low tide, the generator will rotate and electricity produce. The generator doesn't have the generator So this also another way we put the generator here. This is what is a shaft. So this turbine running and then this shaft rotate and the generator will also produce electricity. အဲဒီမှာဆိုတော့ generator ဒီမှာထားတယ်ဒီတာပိုင်ရှက်ကတော့ဒီမှာထားလာတယ်အဲ့တော့ရေသွားတဲ့နောက်ရေဖြတ်သွားတဲ့အခါတိုင်းဒီတာပိုင်
ဒီလက်တွေကလေပြီးတော့ဒီ generator လေပြီး flash တာထုတ်ပြီးတဲ့စနစ်ဖြစ်တယ် So this we can in this case we have to utilize a display and display we have to put a corridor server and then we can produce the electricity. Now the say by the say by to can look at it to like by year the job for like would but let's say that to be like this all the generator number of generator typical dimension of the generator by all the component operation mode and the amount of the power and this can be produced. And the maximum power generator low harmony a tower near a time that the procedure tower usually and other view one year below family estimate will be the amount of the market. So this is what a typical construction of the tower generator. So this was the high rise and low tide this passing through the displays and also the produce electricity. And the maximum tower in about harm and the tower in one harm and harm you want the tower much as it are to be estimated. So that in the meantime we also utilize the tidal lagoon. So tidal lagoons are forming here when the high tide and low tide and those are water can be accumulated here. And the maximum the lagoon is the lagoon he will let the come out he would Susie time in the Yaka. So in this case, when this is the water pressure. So this all this sea bed and the tidal waves are energies highest at the surface but the lowest at the bottom. So the tidal heat energies are distributions are diagram you can see in this graph. The maximum of the design one is also he made a demand in the object. 将地嘛，係呢種嘅咧，喺度歐將地啊，你要話現一嘅電梯，地鐵要出冇嚟嘅，單要出冇，地單要出冇嚟算嘅，不咯，喺個廣場舞戲嘅時候，你試下嘛學一下，你而家嘛學一下。So in this case, we attach the anchor and the buoy and we are using the turbine. So when the anchor is passing through, this turbine will rotate and produce the electricity. Now, the demand, so not demand, the portion of demand, turbine generate and this one also the turbine is when the water tire rotates, the one will rotate and produce electricity. And the demand level turbine is GT, near the county, and they want to let the one go, but generator the vicious data. In the meantime, we also construct like this. So this is the turbine. When the tidal waves are passing through, this one will rotate and produce the electricity. And the mother, the tidal wave is here, hydro wave plane is here. When I the size one is the hydro plane and then by the market is up to it. The generator then by the is up to it. But that's the Bible. The Bible is not going. So that all the tidal waves, this is the kind of the typical construction type. Đó là do cái máy chỉ. So this diagram shows the typical construction type the way generators. And the popular for the trying when I be total with specifically for the high utility. So this one is a high pressure and the low pressure type. In this case, the high pressure passing through, rotate the turbine and low pressure. So this turbine will rotate and the carbon will generate and the electricity produced. And the master of PRN and PRN the fire so the PRE, the turbine will lay you up, the generator, the pressure that will be there to PRN by your wife.
So this is for the typical case of construction. So when there's water coming, tire wood coming, roses are ways rotate and produce electricity. And the man probably had a one about the material last year, but I did we can actually give a key water on the county so sharp, if you sit down, didn't it, but it's a this is, in this case, as US would be the 10, so the 10s are the point that low tide and high tide side. Whenever the high tide and low tide and low place are water will pass into low place and generated the electricity. The mass probably around 10 to do some under tide. The other demand, the Indian by the Milan as well, the shut down one, the imagine it by business to so this waters are underwater are double turbines are too. So that the almost forget water here, Tabe, he never had a turbine here, the turbine here by below. He never below was physical progress. So this is the underwater turbine system. You can see also the generator. So inside also included. And the man say the generator turbine Matava and now was we generate that doesn't tell. So the when you open this turbine and you can see the view like this. And any turbine you generate a set out, show like the camera we came out, we are kidding. So this is for the point of ball. Whenever the floating happens, this tide will come in, this ball will move in, and it produces electricity. The must be power. Here, at that time, the power, the arm, who are one, the young one, look down one, the art will be the same. So this is the buoy and the anchor. So this buoy is a rotate, and then this one is inside that we install the generator and it produces electricity. The master not because they come your ma. Some sushi they and make that I need to like the control share Roma. I am the business it are to be estimated. So this is the water machine and also the absorber, attenuator. And what is the servos and motor? This is the location. Flying the camera, so it's like a little data, as over look for it, attenuate look for it, that's servo motor look for it. As over attenuate servo motor, flying suddenly level of that time. And the Boviano by the swing, the giant rule like the government over look for it, so that the Yabby check it, flying show chat with the data, servo motor, they better the we are large Jai Yoma, the Azova, attenuator, Samu Modali, Lutas in Paris for that part. So this is for the footbridge, accident break water and the generator turbine and construction. So this is the construction of the tigers power generator. The mountain he finds why would be your generator, the festival with a snake and the Boma for that time. So this is for the time we are coming out, so do that we rotate and generator we produce. The mountain not the line swine in me for the chapter water come as we the generator left by the it are to be. So this is for the typical type with power generator you can see. And the mass way people are by this way, design fine example total with the set total with the generator for that time. So this is a tidal with a generator component. So you see this one is a tidal with generator component. And there are balance way, you know, here is why down below, that's it for with a snake, I snake for my hobby hand. So in this case, there will be the wind energy converter and also the diesel generator combination
this combined circuit. The control circuit with combine the wave energy and the DC generator. So by combining the generated electricity is transmitted to the various application nodes. Now, for the other way now, you guys want to probably sell here, maybe DC generator here. You guys want to probably the R and DC the R and what the bouncy like bouncy beyond people like this one in Goma. The no charm and be like the the wave energy for electricity grid. So this is a regular wave energy converter arranged, and then this is a subsea cable connected, and the power grid is connected. Alors, dimanche the design yang belum soal itu lebih dari sendiri, dan malu alu kan bouncy dari bouncy rumah. Kalau kita boleh kasih tahu rumah, jadi nanti awak jual itu sih, kasih tahu lebih dari sendiri. Bouncy dia kasih tahu lebih boleh jadi.အဲ့တော့ဒါကျွန်တော်ရဲ့တင်ပြမှုပေါ့လေဒီတင်ပြမှုမှာအခုကြာ review လုပ်ပါမယ် review လုပ်ပြီးတော့ရှင်းလည်းမေးခွန်းပြီးတော့ပြန်ထုတ်မှာဖြစ်ပါတယ်အဲ့တော့ဒီအခုတင်ပြတဲ့ upload session မှာဆိုရင်ကျွန်တော်ဘာတွေတင်ပြခဲ့လဲတော့ renewable energy ကိုတင်ပြခဲ့တယ်အဲ့တော့ renewable energy နဲ့ပတ်သက်လို့ resource တွေဆရာမလို့ပေးရတယ်ဆိုတဲ့ကျွန်တော်ပြောလိုက်ခဲ့အဲ့မှာဆိုရင်တော့ test board တွေရှိတယ်နော်အဲ့ test board တွေကဆိုရင်အမှန်တရားအသုံးဝင်တယ်အခုနောက်ဆုံးပေါ့Australia လို့ပါသုံးနေတဲ့ renewable energy test board တွေအခုတင်ကြတဲ့အချက်တရားဆိုရင်ဂျာမနီတို့နယ်သာလန်တို့အဲ့ဒီနိုင်ငံတွေကနေပြီးခေတ်ပေါ်ထုတ်လုပ်နေတဲ့ renewable design ဝိုင်းနဲ့ပတ်သက်တဲ့အချက်တွေပဲ။ဘာကြောင့်ကျွန်တော်တင်ပြရလဲဆိုတော့မြန်မာနိုင်ငံမှာတက်စစ်တာကအမှန်တရားအရေးကြီးတယ်။တိုင်းပြည်ရဲ့တိုးတက်မှုစက်မှုလက်မှုတိုးတက်မှုကတက်စစ်တာကအမှန်တရားအရေးကြီးတယ်။ကျွန်တော်နိုင်ငံက very big ကိုရရှိတယ်။ကျွန်တော်ကိုင်းဝလာနေရခိုင်ကောင်းလာသေးတာကြီးကိုင်းဝလာဆိုတော့မိုင်ပေါင်း1000လောက်ရှိတယ်။အဲ့မှာ design ဝိုင်းကအများကြီးပဲမလို့ရှိရင်သုံးဖို့ရှိတယ်။အဲ့တော့ကျွန်တော်တို့လည်းအဲ့လို design ဝိုင်းကိုသုံးယူပြီးတော့တက်စစ်တာအထုတ်လုပ်နိုင်တယ်ဆိုရင်ဒီလေးမှာတက်စစ်တွေအများကြီးရတာပဲဒီပါကိုလည်းရှောက်အများကြီးပို့နိုင်တယ်ဒါကို gas တွေတူဖို့မလို့ကျွန်တော်တို့ကဒီ line တွေမှာအများကြီးကျွန်တော်ကရှိပြီးသားဒါကြောင့်မလို့အခုနေတဲ့ဒီကဆရာမကြီးတွေကနေတဲ့ကိုကျောင်းသားတွေကိုဒီလို idea တွေရရှိလာအောင်သင်ပေးနိုင်ဖို့တဲ့ဒီလိုရည်ရွယ်ပြီးတော့ဒီအချင်းဒီခါကတော့ကျွန်တော်အထူးတင်ပြရေးဖြစ်ပါတယ်ဒါနဲ့ပတ်သက်လို့လည်းအထောက်အထားစာအုပ်တွေကျွန်တော်အစီအစဉ်ပေးပြီးသားဖြစ်ပါတယ်လိုအပ်တဲ့ PowerPoint တွေပေးပြီးသားဖြစ်ပါတယ်ဒီဗီဒီယိုလည်းအင်္ဂလိပ်ရောပါလို့ပေးပြီးသားဖြစ်ပါတယ်ဘာမှမဖြစ်ပါဘူးကျောင်းသားတွေဒီဗီဒီယိုပဲပြလိုက်ပါသူတို့ကနေပြီး idea တွေကလေးတွေဒီကြောတဲ့ပုံကြီးကောင်းတဲ့ idea ရပါဖြစ်ပါတယ်ဒါပါလေဆိုရင်နိုင်ငံတိုးတက်ဖို့လည်းအမှန်အရေးကြီးတဲ့အချက်ဖြစ်တယ်ကျွန်တော်တို့ very big potential ကိုလည်းကျွန်တော်ပေါ်ပြခြင်းနဲ့ဖြစ်တယ်ဒီဗီဒီယိုကျွန်တော်ဒီခုတကအနေနဲ့တမင်ကျွန်တော်လုပ်ပြီးတော့တင်ပြခြင်းဖြစ်ပါတယ်အဲ့တော့အခုကျွန်တော်တင်ပြတဲ့အချက်အားဆိုရင်အခန်းကဏ္ဍနှစ်ပိုင်းရှိပါတယ် sustainability နဲ့ပတ်သက်လို့အခန်းကဏ္ဍလေးဒီအခန်းကဏ္ဍကိုပြင်ဦးကျွမ်းတွေမှာဘယ်လိုထည့်သွင်းနိုင်လဲဆိုတဲ့အချက်လေးကျွန်တော်ပေးပြီးဖြစ်ပါတယ်ထို့အတူပဲတီးရှင်းပါလည်းပဲဘယ်လိုမာဒီမီဒီယာတီးချင်းပေါ့လေအခုဆိုကျွန်တော်ဘာမှဖြစ်ပါဘူးဒီဗီဒီယိုနဲ့ကျွန်တော်ရှင်းပြတယ်အဲ့ဒါရိုက်ပြီးတော့မှဗီဒီယိုနဲ့ပြုလုပ်တဲ့အဲ့ချက်ပေါ့လေဒီဒါကိုလည်းနမူနာနဲ့ကျွန်တော်ပြရင်းဖြစ်ပါတယ်ဒါမှမဟုတ် sustainability ရော multimedia တီးချင်းရောနှစ်ခုပိုင်းကိုကျွန်တော်ပေါင်းပြီးတော့တင်ပြထားခြင်းဖြစ်ပါတယ်အဲ့တော့ဒီကျွန်တော်အနေနဲ့တင်ပြမှုကတော့အခုဒါဒီနေ့ကဒီပိုင်းပြီးပါဖြစ်ပါတယ်အဲ့တော့မေးလို့ရပါတယ်မေးပြီးတော့ကျွန်တော်ပြန်ကြအောင်ဘာမီယာနဲ့ပူလာတဲ့ဒါလေးပဲအဲ့ဒါကိုမှတ်ဖြစ်တယ်ဒါမှမဟုတ်လားတော့ဘာလဲဒီရောတော့ဒီခါကျတဲ့ချိန်မှာမှဖြစ်သွားနိုင်တယ်အဲ့ဒါ limit တွေပါတယ်ဆရာ limit တော့ဘယ်လိုဖြစ်တော့ဟို normally speaking တော့ဒီချိန်မှာဒီအခုကရော့သွားပါဘူးဒါပေမဲ့ဒီရော့သွားတဲ့အခုအချိန်ကတော့ဒါကြီးကိုစောင်းအောင်ရအောင်တော့အဲ့ဒါဆိုတော့အခုတော့ဒီရေဘေးကိုဖိုင်းတော့ဒီလိုပဲဟိုတော်ကြာအောင်တော့လုပ်လို့ရမှာဖြစ်ပါတယ်ဘာလို့တော့အချိန်မှာတော့ဒါတော့ဟိုကြောက်လို့ပေါ့လေဒီရားကာလမှာတော့ကြောက်တယ်ကွာလေချက်ချင်းတော့ပို့ပါဘူးသွားပြီးသွားကြည့်ရပြီးသွားရဒီသားတဲ့ကြီးတော့ရှိရတယ်ဆိုတော့တော်တော်များများတော့ပြည့်အများကြီးကြာတော့ရှိမှာဒါကျွန်တော်ဒီမှာလည်းဒီချက်နဲ့တစ်ခုနဲ့သူ့ရဲ့စိတ်ကြီးကိုတော့ဟိုချိန်ကဝင်းတင်တော့တော့လင်းနေတဲ့ခုရှိမှာအဲ့ဒါလေးကိုရှာပြီးသားအဲ့ဒါတော့ဒီသားတော့ကျွန်တော်တို့ရက်စိတ်ကြီးကြတော့ပြေးသိတော့ပြီးတော့ပြီးပေါ်တယ်ဒါလည်းကွာလည်းပဲဒီကိုထုတ်တာအဲ့ဒီတော့ရှိပါလေပြောပါမယ်ကွမ်းနေတယ်ဒီနာမိုင်းဆိုင်တယ်ကျွန်တော်ဒီကလာပို့လာတော့အဲ့တော့ပြောတာလည်းဒီကလေးကိုအဲ့ဒီတော့ကျွန်တော်လည်းတော့ပဲဆိုတော့ဟုတ်တယ်ဟုတ်ကဲ့ဆိုလာရောဝင်းတွေရောဦးကြီးက
နိုင်တုံးလာတယ်အဲ့ဒါအဲ့ခုပြီးရဲ့ခုပြီးတာဘယ် subject တွေဘာလို့ engineer ပြီးနေဘယ် subject တွေပါနေလဲဆိုတာအဲ့ဒါကိုစဉ်းစားပြီးတာရှိပါလားဗျာဒါကြောင့်ဟိုစောကကျွန်တော်တင်ပြခဲ့တဲ့ကာရီကူလာပေါ့လေအော်ဆိုရကာရီကူလာဟိုအဆိုစိတ်ဒီကြီးရဲ့ renewable energy ညနေမှာဆိုရင်အဲ့ဒီပေါ်ဒီကူလာမှာဒီကကြားတဲ့ချက်ကတော့ renewable energy resource analysis အဲ့ဒီမှာလာတော့ဟိုပြီးတိုင်းမှာပြောနေတယ်ခင်ဗျအဲ့ဒါအဲ့ဒီမှာလာတော့ထည့်နေတယ်ပြီးတိုင်းမှာထည့်ထားတယ်ထည့်ထားတယ်မေကိုမောလာပြောရအောင်solar plate ကြီး manufacturing ပိုင်းနေလာဟုတ်ကဲ့ solar plate manufacturing ကတော့ဒီတရုတ်ပြည်ကလည်းထုတ်လို့ဖြစ်တာဟိုတော့ထုတ်တယ်ဟိုတော်များထုတ်ကြပါလေအော်စတြေးလျလည်းထုတ်တယ်ဟိုဂျာမနီကလည်းထုတ်တယ်အဲ့တော့ဟိုထုတ်တဲ့တိုင်းပြည်ကတော်တော်များရှိလာတယ်အဓိကကြတော့စီလီကွန်ပေါ့လေဆိုလာဟိုဒီဆဲကိုရိုးစီလီကွန်ပေါ်မှာဟိုဆိုလာဂရစ်ဖြစ်တဲ့စီလီကွန်ပြောင်းဒီပြင်ရှင်းလို့ပါအဲ့ဒီလိုပဲအဲ့ဒီလိုလည်းဒီပညာလိုလည်းပေါ့လေပြီးတော့မှအဲ့ရရှိတဲ့ဒီစီလီကွန်မှာပုံပြီးတော့ရမယ်စနစ်ရှိတယ်ကောင်းပြီးတော့အဲ့ပုံပြီးလုပ်တဲ့ဒီပညာလိုလည်းပြီးတော့မှအဲ့ဆိုလာပြေကို join လုပ်ရမယ်ပြီးတော့ပြန်ပြီး fabricate လုပ်ရမယ်အဲ့ဒီပညာတွေရှိပါတယ်ဒီနည်းပညာတွေကဟိုတော်တော်များများဟိုဂျာမနီတို့အော်စတြေးလျတို့ချိုင်းနာတို့မှာmedical well develop ရှိပါတယ်အရေးကြီးတာကတော့ဘာလဲဆိုဒီsilicone လိုရတဲ့ဒီ silicone ကို purification လုပ်တဲ့ stage ပေါ့ဒီအဲ့ stage ကိုချက်လုပ်ဖို့လည်းလိုပါတယ်အဲ့ဒါကြီးကတော့ဒီမှာလည်းစက်ရုံမှာဟို foreign investment လုပ်လိုက်ဒီစက်ရုံတွေကဖြစ်လာတယ်လား Australia power source အများကြီးပါဗျာ power source ကတော့ကိုးပေါ့လေကိုးကအဲ့ဒါကြောင့်လေကမ္ဘာအမှန်တန်ကြီးများနေတာပေါ့ကမ္ဘာမှာဟို very pollution ဖြစ်နေတဲ့တိုင်းပြည်ကChina India ကျွန်တော်ပေါ်လို့ရတဲ့ပါတယ်ခင်ဗျဟိုကိုကဘာကြောင့်ဖြစ်နေလဲဆိုတော့ China တို့ India ကြောင့်တော့လည်းဒါလူတွေကခင်းတဲ့သမီးချက်ရအဲ့ဒါကြောက်ပြီးမှမသုံးဘူးသမီးတို့ဆက်စားလို့မရှိလို့အဲ့ဒါပြဿနာအဲ့ဒါအခုဟိုဘယ်လိုအခု Paris ကိုလိုပေါ်ပါလေအဲ့လိုဖြစ်ခဲ့ရဟိုကျွန်တော်ကဒီမှာကိုလိုပေါ်ပါလေဒီမှာအောင်ဒီကအဲ့ဒါကြောင့်လည်းပါတယ်ပို့ပြီးအခုကျတော့လို့ agreement တစ်ခုတော့ရပြီလို့ခေါ်တယ် war energy ကိုခေါ်တယ် temperature 1.5နဲ့မပိုအောင်လို့အဲ့ချက်ပါတယ်တော့ Australia အဓိကပါလဲဆိုတော့ကိုကအများဆုံးထုတ်တာအဲ့ဒီထုတ်တဲ့ကိုကတရုတ်ပြည်ပို့တယ်ပို့တဲ့ခါမှလည်း China ကပါဆိုတော့ဟိုကြောက်ပြီးသွေးကိုဟိုအသုံးပြုတော့တန်ကြိုးတယ်အဲတန်ကြိုးတဲ့လုပ်ငန်းက construction နဲ့အများကြီးပါအသုံးပြုတယ်အဲ့တော့ကိုက Australia မှာအဓိကကြာတာဖြစ်တယ်တော့အဲ့ coal firing station တွေကAustralia လက်စစ်တဲ့ 80% လောက်ထုတ်တယ်အဲ့ဒါကိုကမ္ဘာကလည်းဟိုဘောဖောက်တဲ့အဲ့ဒီဘိုးချက်ကြီးရပ်လို့လည်းမရှိဘူးတိုင်းပြည်စီးပွားရေးအများကြီးတီးမီနေတာဆိုတော့ renewable energy တွေနဲ့ဟိုကဘယ်လိုခေါ်မလဲဆိုရင်လဲတယ်ဘောကတော့အများကြီးကျွန်တော်စူးစမ်းတယ်ဆိုတာမှာ potential ကတော့အများကြီးရှိတယ် solar energy လည်းရှိတယ်နောက်ပြီး wind လည်းရှိတယ်နောက်က tidal energy လည်းအများကြီးရှိတယ်သို့တော်လည်းပဲ chain တစ်ခုကသူ့ဘောတော့ချက်ချင်းတော့မလိုရဘူးဗျအဲ့ chain management ပေါ့လေအဲ့တော့ဒီလိုအခြေအနေကနေပြီးတော့ဒီလို renewable energy ကိုဟိုချက်ချင်းပြောင်းလို့ဟိုသူတို့လည်းအများကြီးတော့တွားပြီးတော့ကျိုးစားနေတာပဲတကယ်တော့ကျွန်တော်ဟိုအခုတော့တော်တော်လုပ်ကြပါလိမ့်လားကိုယ့်ရဲ့ဟိုကြောင်ပြီးတော့အသုံးပြုမှုကိုတော့တက်တယ်တော့ short ချလို့ကျွန်တော်လုပ်တယ်ရောအဲ့ NASA ပေးတဲ့ data တွေကြတော့ကောင်းဘူးပေါ့ very basic ပေါ့ very basic assumption ပဲဖြစ်တယ်ဗျာဘယ်လိုလုံးဝအတိအကျပြောမရအောင်ဟောအရေးကြီးတဲ့ချက်ကတော့ဒီ wind energy လို့ solar energy လို့ထုတ်ပေါ်မယ်ဆိုရင်
တနိုင်ငံလုံးဆိုင်ရာပေါ့လေဒေတာအချက်လက်ကောင်းကောက်ယူဖို့လိုတယ်အဲ့ဒီချက်ကလည်းဟိုပြည့်ွယ်အော်စတြေးလျမှာလည်းအော်စတြေးလျကျတော့သူကအစီအစဉ်လုပ်တာပြီးတော့သူကရှိတဲ့ဒေတာဟို CD တွေဒေတာအမျိုးမျိုးတွေနဲ့ပတ်သက်လို့ wind energy potential တို့ solar energy တို့ဆိုတဲ့ဒေတာတွေရှာပြီးသားခင်ဗျအဲ့ရှာပြီးသားတော့သုံးရက်ဒီဇိုင်းရတာယူဖို့ပဲမြန်မာနိုင်ငံမှာအဲ့ဒီချက်တောင်လည်းအရေးကြီးတော့လုပ်ဖို့အဲ့တော့ခုနကပြောတဲ့ဌာနတွေမှာဆိုရင် wind energy solar energy wind energy ကတကယ်တည်းသွားနိုင်လို့မရဘူးတပတ်တိုင်းလည်းမရဘူးတစ်တိလုံးတိုင်းရတယ်တစ်လုံးတိုင်းပြီးရရှိလာတဲ့အချက်လက်တွေပါတာ average ပါတယ်အဲ့တော့အဲ့ဒီ research က development အဲ့ research development ရတယ်ရားမျိုးမျိုးပေါ့လေဟုတ်လားနေစီပူတဲ့အချိန်မှာမိုးရတဲ့အချိန်မှာမိုးအုပ်တဲ့အချိန်မှာအဲ့ဖြစ်နေတဲ့နော်ရအချိန်ဟိုဒီတနေ့တည်းပါလေနိုင်မျိုးမျိုးပေါ့ဒီပြီးတော့တိုင်းရတာအဲ့ဒါကဒီ research ဟို data finding ကိုပါလေဒါ big problem အဲ့ project တခုဒီလောက်ပါအဲ့ဒီ project ကရရှိတဲ့ data ကိုဘူဒီကရရှိတဲ့ integration တွေပြောဘယ်လောက်ရှိပြီး waste ဘယ်လောက်ရှိပြီးဒါကိုအခြေခံပြီးတော့မှ engineer design လုပ်လို့ရတယ်။ဟိုကတဲ့ wheeler by site တွေဟိုကတဲ့ solar by site တွေလုပ်လို့ရတယ်။အဲ့ဒါဘူဒီပြောပါလေဒီဟို design လုပ်တာတွေတော့ remote area အတွက်ဘယ်လောက် power ပေးနိုင်တယ်လို့တွက်ချက်ရအောင်။ဒါကြောင့် ကျွန်တော်တို့ research data လုပ်ရမယ်။ research data ကတော့ခုနကကျွန်တော်ပြခဲ့တဲ့အတိုင်းပဲ wind energy တိုင်းလာတဲ့ solar energy တိုင်းလာတဲ့ data တွေကျွန်တော်ပြခဲ့တယ်။အဲ့ဒါတွေအသုံးပြုပြီးတော့မှအဲ့မှာဆောက်လို့ရဒီချက်ကတော့တက်ဆိုင်ရပေါ်လေဒီမှာအဖွဲ့အစည်းပဲဖြစ်ဖြစ်ဝီးလာလာပြီးတော့ဒီ research development ကမြန်မာနိုင်ငံမှာတွေ့ရတာမလာရေးပြီးတော့လိုအပ်နေတဲ့အချက်ဖြစ်တယ်ဆရာအဲ့ဒါတော့အဲ့ဘာလဲပေးလိုက်တဲ့ဒီတစ်ခါတည်းတော့ research ရဲ့ data တွေတော့တကယ်ချန်နယ်ပါတွေ့ရရှိအဲ့ဒါဟို basic reference နေတာbasic reference နဲ့သုံးလို့ရတယ်ဘာကြောင့်လဲတော့ engineer calculation လည်းရှိတယ်ကျွန်တော်ကြောက်ပါသေးတယ်ပထမ assumption လုပ်ရတယ်ဟောဒီတစ်ခုကိုစလို့တဲ့ assumption တော့ပြီးတော့မှတရား data တကယ်ဟုတ်မဟုတ်ဒါမှမဟုတ်လက်ရှိအခြေနဲ့ကြိုက်ရပါဘူးလေသူတို့က very basic data ပဲရှိတယ်သူက NASA ကတကဘာလုံးကိုစက်တာနဲ့ကြည့်ပြီးတော့ရှိတယ်ကြိုက်တာကိုပို့လို့လားဒါပေမဲ့ data တစ်ခုရေးမှာကအတိအကျ data တော့တကယ် design လုပ်မလို့လို့ပဲသူတို့ချက်လက်ပြီးကျွန်တော် basic နဲ့သုံးလို့ရတယ်သို့တော်လည်းကျွန်တော်တကယ်တမ်းလက်တွေ့ပုံပေါ်တော့ကျွန်တော်ကိုပိုင် data လက်တွေ့ပြီးရ data အများကြီးဒီလိုရအောင်အဲ့ဒီကိုကြည့်အဲ့တော့ဒီနေ့ကိစ္စဆိုင်ကတော့အခုလိုပေါ့ပါဘူးတစ်ခုပဲလုပ်ပါတစ်ခုပဲလုပ်ပဲဆိုတာဘာလုပ်အောင်လဲဆိုရင်ကိုယ့်ကိုယ်ပဲပြန်ပြီးဟိုပတ်သားရေးပါလေအဲ့ဒီ renewable energy ကိုcalculator မှာဘယ်လိုထည့်သုံးသင့်မလဲဆိုတဲ့အချက်ကိုစဉ်းစားပြီးတော့ဟောလာရေးလို့ကိုယ့်ကိုယ်ပဲမှတ်စုရေးပါ renewable energy ကိုနော်ကိုယ့်ရဲ့တရားမှုမှာ calculator ဘယ်လိုနေရာမှာထည့်သုံးသင့်မလဲ calculator တိုင်းမှာဘယ်လိုထည့်သုံးသင့်မလဲဆိုတဲ့အချက်ကိုတော့ထည့်သွင်းပေးပါကျွန်တော်တော့ resource တွေအများကြီးပေးလာပြီးဖြစ်ပါတယ် textbook တွေရော powerpoint တွေရော video တွေအများကြီးဖြစ်ပါတယ်ဒါတွေသုံးပြီးတော့ဆရာမတို့ကလက်တွေသုံးလို့ပဲလက်တွေသုံးပြီးတော့ဒါပေမဲ့ဘယ်အခါကလာဘယ်ရမှာဘယ်လိုထည့်မယ်ဆိုတဲ့အချက်ကိုအဲ့ဒီတစ်ချက်ပဲစဉ်းစားပါဒါကတော့ဒီနေ့ပဲပါတယ်ဆရာကြီးချက်ပဲမှာကျင်တာမကျင်နေကြမှာပုံမှန်ကြီးရမှာဖြစ်နေတယ်တော့ final year လေးထည့်ပေါ်နေတယ်ကျွန်တော်အကြံပေးတာလေခမယ်နည်းနည်းလေးနဲ့ဒါမှ very basic ကိုစတာတော့ final year တော့လည်းပုံပြည့်နေတယ်အဲ့လိုပဲခွဲနေရအောင်ခွဲဆိုတဲ့ကြိုင်ကြောင်းပြီးတော့ဥပမာ renewable energy ကိုဆိုအဲ့ဒါလည်းပါပါလို့သူကဒီမှာဒီလိုက်သူက final year တော့ပြီးတဲ့ပုံပြည့်နေတယ်ပေါ့ဒါမဲ့ energy ကိုပါလို့ပုံပြည့်နေတယ်ဆရာကြီးဒီတစ်ခုတော့ပြောပြတာဆက်ပြန်မှာတော့ဒီစမပြောတဲ့ကိုလာဟောတယ်ဟုတ်ကဲ့ဆိုတော့ဒီတိုင်းပဲဟုတ်ကဲ့ပြီးတော့ဆက်ရှင်မိုင်ဟောမှာအားမရှိတော့အဲ့မြင်သွားပါမယ်ဒီစာနဲ့တော့ basic ကတော့ပါလေ energy efficient ပဲလို့တိုင်းပဲလိုအပ်တဲ့ material selection တာဖို့တိုင်းပဲ compatibility အဲ့ဒါတွေစတာပြီးတော့မှလူကြီးနဲ့တာကြတော့ဒီအဲ့တော့ကျေးဇူးပါခင်ဗျာအဲ့တော့သုံးချက်ပေးပါမယ်ဆရာဟောတိုင်းမမင်းခွန်းမင်းမမဟုတ်ပါဘူးဆရာကြီးကကာရီကူလန်လိုအပ်တဲ့နေရာမှာထည့်ဆုံးပါဆိုတော့ကျမတို့ကလည်းကျမတို့နိုင်ငံမှာထည့်ဆုံးထားပါတယ်စကန်ရီကအခုဘီကြီးတိုင်းရဲ့6နှစ်စကန်ရီက micro electronic မှာ solar cell လေးတွေစစဟိုဆရာတို့မေးတယ် solar cell လေးတွေဘယ်လိုလုပ်လဲကိုလက်တွေ effect ကနေပြီးတော့တို့ electricity ထုတ်တယ်ဆိုတာကို green technology ဆိုပြီးချက်တာဝိုင်းရဲ့နောက်ဆက်တွဲမှာကလေးတွေကိုသင်ထားပါတယ်အဲ့တော့ဆရာကြီးရဲ့ power point ကိုသူကတော့ solar တစ်ခုပဲပြောတယ်အဲ့ကျမတို့သုံးချပါမယ်ဆိုတဲ့အကြောင်းကိုပြောပြတာပါအဲ့ဒီအကြောင်းကိုကျေးဇူးပါရှင်